နိုင်ငံခြားရေးဝန်ကြီးတယောက်အနေနဲ့ရခိုင်ရေးကိစ္စနဲ့ပတ်သက်ပြီးမှန်မှန်တန်ကန်မြင်လာအောင်ကမ္ဘာကိုလက်မပြောပဲပြည်တွင်းခရင်စဉ်လက်ပတ်သွားလာနေတာဟာမှားရင်းနေကြောင်းသုံးသပ်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်နိုင်ငံခြားရေးဝန်ကြီးတယောက်အနေနဲ့ပြည်ပခီးစဉ်တွားရောက်ပြီးမြမနိုင်ငံရေးကိစ္စတွေကိုဆောင်ရွက်ရမယ့်အခြေအနေမှာပြည်တွင်းခီးစဉ်တွေကိုသာလှည့်ပတ်သွားလာမှုများပြားနေကြောင်းနိုင်ငံရေးလှည့်လာသုံးသပ်သူတွေကပြောဆိုမှုတွေရှိနေပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမြို့သားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်ပါတီမှအထွေထွေတွေ့ရမှုဥကြော့သူတော်ကအခုလိုပြောပါတယ်နိုင်ငံရေးဝန်ကြီးဖြစ်တဲ့ဒီနိုင်ငံတော်နိုင်ငံပုဂ္ဂိုလ်ကဒီလိုမှသွားရတဲ့ကိစ္စတွေကအမေရိကန်ကပုတ်ချင်မှာရခိုင်နဲ့ပတ်သက်ပြီးတော့ဒါနေပြီးတော့ဖက်မှန်နိုင်ငံနေလောင်းနိုင်ငံရေးကောင်တွေရတဲ့သူကကမ္ဘာကိုလှည့်ပြောင်းမှာရှိတယ်အခုရန်လို့ပြောရင်ဒီလိုပြောတာနိုင်ငံကြီးကပြောရမှာချိန်ပါဒီနေ့ကြီးကိုလက်ပတ်ပြီးပွားနေပြီကတော့တကယ်လို့လွဲနေတာလို့ခံစားမိပါတယ်ချက်နဲ့သွားလာရင်ဒီကြားကလည်းတိတိကျကျတော့ကမ်ပိန်းကြီးကသွားနေပုံနဲ့ရှိနေတယ်အဲ့တော့ဒီဘက်ကပဲဝါကြီးရောတက်ရောက်တာတဲ့ပါတဲ့ကြီးရဲ့ခါလည်းပါတော့တဲ့သူကကမ်ပိန်းပုံနဲ့သွားနေပုံနဲ့ရှိရတယ်ကျွန်တော်မြင်တယ်ပေါ့ပြင်ရဲကြတော့ဒီကမ္ဘာလို့ ICC ကမှုကိစ္စတွေတော်လာတယ်ဒီခက်ကိစ္စတွေကိုနိုင်ငံကြီးကတိရောက်နေတယ်သူ့ရဲ့တောင်းကိုတရားရုံးကကမ္ဘာမှာလည်းပြောရမှာချိန်ဘုံစစ်ချက်တွေပါလို့ဒီကြီးကြီးကသွားပြီးတော့ဒီလိုနဲ့ပြောချင်တဲ့ကိစ္စတွေကတကယ်လို့တိုက်ပြီးရဒီကောင်နဲ့ဆောင်ရတာကိုယ်လို့ပြောချင်ပါပဲလက်ရှိအချိန်ကာလမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပြည်ပခရီးစဉ်ကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံရေးလှိလာသုံးသပ်သူများအတိုင်းအဝိုင်းကဝေဖန်ကြံပြုပြောဆိုမှုတွေလည်းရှိနေပါတယ်